နှုတ်ဆက်ရမယ့်အဲကားနံပါတ်ကတော့925 AM ပဲဖြစ်ပါတယ်ဒါဟိုဘက်ကျန်ကကျွန်တော်မလေးရှားပါနော်ဟိုမှာပါတော့ဟာအဲ့လေးလောင်းနော်တဲတဲလောင်းကျောင်းနေရာတော့မာဆလင်ပါပေါ့နော်မာဆလင်ကနေပြီးတော့ကျွန်တော်တို့ဒီဂရန်ကြီးကိုသွားမှာဖြစ်ပါတယ်ကျွန်တော်တို့ဂရန်ကြီးကိုရောက်လို့ရှိရင်တော့ပတ်စကားစီးရမှာပေါ့နော်အရင်ဆုံးကျွန်တော်တို့ဒီမာဆလင်ကနေပြီးတော့ဒီဂရန်ကြီးကိုရက်တာစီးရမှာပေါ့နော်အဲ့ရောက်ရင်ကျွန်တော်တို့ဆင်းရမှာပေါ့နော်အဲ့ကနေပြီးကျွန်တော်တို့အဲပတ်စကားစီးရမှာပေါ့ပတ်စကားစီးလို့ရှိရင်ကျွန်တော်တို့အဲပြောတယ်အဲချက်တူဦးကိုရောက်ပြီပေါ့နော်ဘူးဆိုရင်ကျွန်တော်တို့ Grand G MRT ကိုရောက်ပါပြီ ကျွန်တော်တို့အောက်ကိုဆင်းသွားပြလိုက်ပါအပြင်ကိုကတ်တုပ်ပြီးတော့ထွက်လိုက်ပါโอเคဒါဆိုရင်တော့ဆက်ဆက်ချင်းဒီဘက်ကိုသွားပြရမှာပေါ့เนาะဒီဘက်ကိုသွားပြလိုက်ဘတ်စတော့ကဒီဘက်ချမ်းမှာပေါ့เนาะဒီမှာဘတ်စတော့လို့ရေးပြီးတော့မြှားပြရတယ်ပေါ့เนาะဒီဘက်ကိုတော့အဲ့ဒီဘက်ကိုသွားပြလိုက်ပါဒီမှာကမလေးရှားကိုသွားတဲ့ကားတွေလည်းရှိပါတယ်မလေးရှားကိုသွားလို့ရှိရင်ဒီမှာကားလာစီရတာပဲဖြစ်ပါတယ်ဒီကနေပြီးတော့ကျွန်တော်ဘတ်စကားစီးရမှာဖြစ်ပါတယ်။ Okay အခုဆိုဒီ MRT ကိုရောက်ပြီပေါ့နော်။ Grand MRT ကနေပြီးတော့ကျွန်တော်ဖောက်စီးရနေကျွန်တော်ထွက်လာတာပေါ့နော်။ထွက်လို့ရှိရင်ဒီမှာကျွန်တော်ဘတ်စတော့ရှိတယ်ပေါ့နော်။ကျွန်တော်ဘတ်စတော့ရှိတယ်ဒီဘတ်စတော့ကနေပြီးတော့ကျွန်တော်စီးရမှာပဲဖြစ်ပါတယ်။ကျွန်တော်စီးရမယ့်အဲကားနံပါတ်ကတော့925 AM ပဲဖြစ်ပါတယ်။ကျွန်တော်တို့14မှတ်တိုင်စီးလို့ရှိရင်ကျွန်တော်တို့ကျက်သူဦးကိုရောက်ပြီပေါ့နော်။ Okay ဒါဆိုရင်ကျွန်တော်တို့ Let's go ကျွန်တော်တို့ရှစ်တမတ်တိုင်ဆိုရင်14မတ်တိုင်မြောက်ရောက်ပါပြီအဲ့တော့ဆိုရင်ကျွန်တော်တို့ဆင်းလိုက်ပါမယ်ဒီကမ်းမတ်တိုင်ကနေပြီးကျွန်တော်အရှိနာကိုလမ်းနဲ့နဲ့ရှောက်လိုက်တာ ਨੇ Sunshine Bulow Wetland Reserve ဆိုတဲ့နေရာကိုကျွန်တော်တို့ရောက်ရှိပြဲဖြစ်ပါတယ်ဝင်းဝင်းချင်းကျွန်တော်တို့ဒီလမ်းဆောင်ရောက်တာ ਨੇ ညာဘက်ကိုကြွေသွားပြလိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ပြောတယ်ကျက်တူဦးကိုရောက်ရှိမှာပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာပြသွားပေးတဲ့အတိုင်းပဲရှောက်သွားလိုက်ပါအဲ့ဒါဆိုရင်မိတ်ဆွေတို့လမ်းမမှားတော့ပါဘူးကျွန်တော်ဒီဗီဒီယိုမှာပြသွားပေးတဲ့အတိုင်းသာမိတ်ဆွေတို့သွားလိုက်မယ်ဆိုရင်ကျက်တူဦးကိုတန်းပြီးတော့ရောက်မှာပဲဖြစ်ပါတယ ဒီတံတားပေါ်တက်သွားလိုက်လို့ရှိရင်ကျွန်တော်တို့ကြက်တူတလုံးကိုစားတင်တွေ့ရှိပြီပဲဖြစ်ပါတယ်ဟောမှာကြီးပဲအ
တူဦးရဲ့အထဲပေါ့နော်တူကိုရောက်ပြီပေါ့နော်ဝါဘတော်မိုက်ရေဗျာနေရာတော့ပူတယ်ရှိုးလိုက် view view ရှိုးမှတ်တယ်နေရာတော့ပူတယ်ဒါဟိုဘက်ကျန်ကကျွန်တော်မလေးရှားပေါ့နော်ဟိုဘက်ကျန်အဲ့ဒါမလေးရှားပေါ့အဲတက်တူဦးထဲမှာဘာရှိနေလဲဆိုတော့တက်ကြည့်မယ်နော်။အမှားတော့ရှိမဲ့ပုံမပေါ်တော့။တက်တူကပဲ့တော့ပဲ့နေ။ဘာမှရှိ။ဒီမှာကျွန်တော်ဘာကောင်းမဲ့ဆိုရင်တော့ဓာတ်ပုံရိုက်လို့ကောင်းပါတယ်။ဓာတ်ပုံရိုက်လို့ကောင်းတယ်ဗော။နောက်ရောဟိုဘက်ကအဲ view ကိုလည်းကြည့်လို့ရမှာပေါ့နော်မလေးရှားဘက်ကကျွန်တော် view ကိုလည်းကျွန်တော်ဒီကနေရောလှမ်းရောကြည့်လို့ရမှာပဲဖြစ်ပါတယ်အဲ့ဒါလေးတော့ကောင်းတာပေါ့နော်ဒီမှာကတော့နေရတော့ပူတယ်နည်းနည်းအေးမှလာရင်ပူရောအဆင်ပြေတယ်ပေါ့နော်ဒီမှာဘာတွေရှိမလဲဆိုတာလိုက်ပြီးတော့စူးစမ်းလေးလာကြည့်ရတာပေါ့နော်မိကြောင်ရှာမယ်နော်မိကြောင်ရှိရဆိုဘယ်တော့ချက်ပြလိုက်ပေါ့မိကြောင်တော့မတွေ့ဘူးနော်ကဲအဲ့ဒီကျွန်တော်တက်တူကတော့နှလုံးမြောက်ရှိပြီပေါ့နော်နှလုံးတော့ဒါကျွန်တော်အရှိ့ကိုဆက်ကြည့်မယ်နောက်ထပ်အဲဘာတွေရှိမလဲတက်တူနောက်ထပ်ဘယ်နှလုံးရှိမလဲဆိုတာကိုအဲကြည့်မယ်ပေါ့နော်ဟာမိကြောင်လားမသိဟုတ်ဟုတ်လားမသိဘူးနော်တစ်ချက်ရိုက်ကြည့်ရင်ဘာတွေရှိမလဲမဲဆီလို့မောလို့ထိုင်နာမယ်ဆိုရင်ဒီနားမှာထိုင်နာလို့ရပါတယ်ကျွန်တော်ဒီမှာမိကြောင်စာလုံးဝကျွေးလို့မရပါဘူးတားမြစ်ထားပါတယ်အဲ့တော့တူတူကနှလုံးတွေ့ခဲ့ပြီပေါ့နော်ဆင်ပြန်ပြီးစီမနော်စာဒီကပေါ့ဆက်ပြန်လို့ဘူးပါကက်လာအောင်ဘုံလာမဲ့ပေးဗန်ပါတ်ထိုင်လို့မရဘူးထိုင်လို့မရဘူးတဲ့မရဘူးမရโอเคအခုဒီမှာကျွန်တော်တို့ကျက်တူနောက်လုံးထပ်တွေ့တယ်ပေါ့နော်ကျွန်တော်လာတာကျက်တူနှလုံးရှိပါပြီပေါ့နော်ဒီမှာနောက်လုံးထပ်တွေ့ရဲကျွန်တော်သွားကြည့်မယ်ပေါ့နော်ဒီကျက်တူကတော့တိတ်ရောမကြည့်ဘူးပေါ့နော်တော့တိတ်တသေးလေးပြမယ်အပိုင်းလေးပေါ့ဒါဘာဖြစ်လို့လဲလို့မသိဘူးကွာအဲမိကြောင်လို့ဖွတ်လို့မတွေ့ဘူးပေါ့နော်ဘာမှမတွေ့သေးတာငါးလောက်ပဲတွေ့တယ်ကျန်တာတွေကတော့မတွေ့သေးဘူးတော်တော်မိုက်တယ်ဗျအော်ရောဟိုဘက်ကန်းဆိုကြည့်ရင်ဒါမလေးရှားပါနော်ဟုတ်လားမလေးရှားမလားဟိုဘက်ကန်းဆိုဒါမလေးရှားအဲဟိုဟာဟုတ်လားဘရိုဟိုဟာမလေးရှားပဲလားအိုးနင်းနီးလေးနော်ရေကူးရင်တော့ရောက်လားမသိဘူးရေကူးသွားရင်ရောက်လားမသိဘူးအစူးကြီးထောင်တာနော်သူမိကြောင်လားမသိဘူးကိုကနေညဟိုနေ့လက်ကင်းဆိုလို့ရှိရင်ဒီမှာနေတော့ပူရယ်ပေါ့နော်ဒါလို့ရှိရင်လို့အဲညနေကင်းလောက်လာရင်တော့နေအေးရယ်သူ CCTV တက်တာဟာလား CCTV တက်တာဟုတ်ဟမ် CCTV တွေတက်တာဒီပေါ်မှာငှက်ရည်ဒီငှက်ရည်ကောင်းသေးတယ်နော်အဲ့အပိုင်းလေးဟောပေါ့ပြလိုက်ပါအောင်
ကိုမပါတော့ဟာအိမ်လေးလောင်းနေနော်တဲတဲလောင်းနေโอเคแล้วนี่เอาตะเนี่ยถัดตัวมาเนาะ Let's goဒါဆိုရင်ကျွန်တော်ရဲ့ဗီဒီယိုကတော့ဒီလောက်ပါပဲမိတ်ဆွေတို့အားလုံးအဆင်ပြေပါစေဗျကျွန်တော်ရဲ့ page လေးကို follow မလုပ်ရသေးဘူးဆိုရင် follow လုပ်ခဲ့ပေးပါဗျကျွန်တော်တို့နောက်ဗီဒီယိုမှာထပ်တွေ့ကြမယ်နော် bye bye